ယူနိုင်တဲ့ကုခဲချက်မနိုင်ကိုပဲသွားပါမယ်ပြီးရင်ပေါင်းလေးကိုနှိပ်ပြီးတော့မှကိုပုံထဲမယ်ပြီးရင်ဒီစာလေးရေးမယ်ပေါ့နော်စားစာကိုလှုပ်ချင်တဲ့အတင်းကိုပြောင်းချင်တယ်ဆိုရင်ဒီမှင်နေနားလေးရနေရာလေးတွေကိုကိုကြိုက်တဲ့ဟာလေးတွေပြောင်းလိုက်ရုံပဲပေါ့နော်ပြီးရင်ဒီမဲ့ဒီလိုလေးရပါပြီနောက်တစ်ခါနောက်ထပ်ပုံလေးတစ်ခုထုတ်မယ်ဆိုရင်လည်းဒီပေါ့နော်ဒီမြားပြထားတဲ့ line တားထားတဲ့နေရာလေးတွေကိုပြောင်းလိုက်ရုံပဲပြောင်းလိုက်လို့ရှိရင်ဒါဒီလိုပုံလေးရတယ်ပေါ့နော်နောက်ကိုကဒီတွေကလူမျိုးမထုတ်ချင်ဘူးပေါ့နော်ကိုကပြောင်းချင်တယ်တခြားပုံစံလေးတခြားအခုအသင်းနဲ့တခြား post တွေပြောင်းချင်တယ်ဆိုရင် ChatGPT ကိုသွားပြီးရင် SR ကိုရေးပြီးတော့မှဒါကိုပြင်ရေးပေးပါ Chelsea ပြီးတော့လို့ရှိရင်ကောင်မလေးကလည်းဒီဘောလုံးပေါ်မှာထိုင်နေတဲ့ပုံစံလေးပြင်ရေးပေးပါဆိုပြင်လိုက်တဲ့အခါမှာသူက prompt ထုတ်ပြီးရင်ဒါကိုဒီ Gemini AI မှာသွားထည့်မယ်ပေါ့နော်သွားထည့်ပြီးလို့ရှိရင်ထုတ်ခိုင်းလိုက်လို့ရှိရင်အဲ့လိုပုံစံလေးတွေလိုပုံစံလေးထွက်လာတယ်ပေါ့နော်အဲ့ဒါလို train လို့ရပါတယ်